ပါကေနာရေးကြောင့်မကအိုပွဲနဲ့လွဲမဲ့နောက်ခံလူဆိုမိုကျော်ရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။2026ချောက်ကမ္ဘာဖလားပထမဆင့်ခြေစစ်ပွဲပထမကျော်ပွဲစဉ်ဖြစ်ပြီးခဲ့တဲ့အော်တိုဘာလာ12ရက်နေ့ကမကအိုအသင်းနဲ့ရှင်ပြိုင်ကစားတဲ့ပွဲစဉ်မှာမြန်မာအသင်းတို့အထူးခြေစွမ်းပြသနိုင်ခဲ့တယ်လို့အသင်းတို့အသင်းကိုတကူရရှိအောင်စွမ်းဆောင်ထားနိုင်ခဲ့တဲ့နောက်ခံလူဆိုမိုကျော်ကတော့
ဖြစ်တဲ့ဆိုမိုးကျော်ရဲ့ဖခင်ဟာအော်တိုဘားလ26ရက်နေ့မနက်အစောပိုင်းက96ဘားသောရောဂါနဲ့ဘဝတဘဝကိုကူးပြောင်းသွားခဲ့ရတာကြောင့်လာမအော်တိုဘားလ19ရက်နေ့မှာရှင်ပြိုင်ကစားမယ်မကောအိုသင်းတဲ့ဝေကွင်းပွဲစဉ်မှာတော့နောက်ခံလူဆိုမိုးကျော်တရားပေါ်ဝင်နိုင်ခြင်းမရှိဘဲလွဲချော်ရမှာဖြစ်တယ်လို့သိရပါတယ်နောက်ခံလူဆိုမိုးကျော်တရားမကောအိုသင်းတဲ့ရှင်ပြိုင်ကစားမယ်အဝေကွင်းပွဲစဉ
Soe Moe Kyaw ye pha ke na ye shi de twa atin ga tu mi ba re si pyan kwen khwin pyu pe ka da ba atin paw tiao ye mi ta su tiao song pha twa ra na patat pi tatin long ga sin ma kaung ja ba bu lo pyo ba de nau khan lu Soe Moe Kyaw ye pha ke song pha twa ya ra na patat pi myama le yoe sin tin ye khasa thama tu u ga ro ဘောလုံးဘွဲက7ရက်နေ့ညပိုင်းမှာပြီးတယ်သူ့ရဲ့အဖေက13ရက်နေ့မနက်အစောပိုင်းမှာဆုံးတယ်ဒီသဘောတရားကလူတိုင်းအလုံးတစ်ချိန်ချင်းမှကြုံတွေ့ရမှာဖြစ်ပေမဲ့ကိုညီကိုတွေအပေါင်းဘော်တွေတဲကမိသားစုဝင်တူဆုံးပါသွားရတာနဲ့ပတ်သက်ပြီးစိတ်မကောင်းပါဘူးသူနဲ့အတူတသိန်းလုံးကလည်းထပ်တူခံစားရပါတယ်နီးပြကြီးနဲ့အတင်းရဲ့တာဝန်ရှိသူတွေကဆုံးမိုးချော်ကိုသူ့ရဲ့ဖခင်နာရေးကိုပြန်ဖို့ခွင့်ပြုပေးခဲ့တာလို့ပြောပါတယ်ရုတ်တရက်ဖခင်ဆုံးပါသွားတဲ့အတွက်အတင်းနဲ့လာရောက်ပူပေါင်းနိုင်ခြင်းမရှိတော့တဲ့နောက်ခံလူဆုမိုးကျော်ဟာလက်ရှိချိန်မှာတော့ပူဆွေးဝန်းရွှဲမှုတွေကိုခံစားနေရတယ်လို့မြန်မာဘောလုံးတိုင်ဝိုင်းနဲ့မြန်မာဘောလုံးချစ်ပရိသတ်တွေကလည်းဆုမိုးကျော်နဲ့အတူထပ်တူခံစားရကြောင်းဆုမိုးကျော်ရဲ့လူမှုကွန်ရက်မှာရေးသားခဲ့ကြပါတယ်အခုတင်ဆက်ပေးခဲ့တာကတော့ဖခင်နိုင်ကြောင့်မကာအိုပွဲနဲ့လဲချော်ရမယ်နောက်ခံလူဆုမိုးကျော်ရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်ကြည့်ရှုအပရိတ်တော်အားလုံးကိုကျေးဇူးတင်ပါတယ်